ni masla nasane ne liye ni ma chayau de wall TV de kaba TV yoga ni thei ma phi no ma bidu bida a long jama chana si ja ba si chao su taw mit da po ta ba le di ni ya ro wall TV de lo kho de kaba TV yoga ni phit ba de lun ngai de ni paw 136 ni a cha 1882 khu ni ma Dr. Robert Koch ka TV yoga ne patet pi phit si de TV po ko sa tin twi shi ke de အရင်နေ့ကို အထိမ်မှပြုတဲ့အနေနဲ့ wall tv day ဆိုပြီးကျင်းပလာတာနှစ်တည်းကြားခဲ့ပါပြီ။ဒါပေမဲ့ခဏိအချင်းထိ tv ယောဂါဟာခေါင်းထောင်နေစေပဲဖြစ်တာကိုဝန်ထဲစာနဲ့တွေ့ရပါတယ်။tv ယောဂါကိုအမျိုးမျိုးတက်ဖြစ်နေကြပါတယ်။နိုင်ငံပေါင်းစုံမှာလည်းတက်ဖြစ်နေပါတယ်။ဒါပေမဲ့ခဏိအချင်းထိကုသယောဂါတွေထဲမှာ tv ယောဂါဟာအဖြစ်အများဆုံးယောဂါတစ်ခုဖြစ်နေခေါင်းထောင်နေစေပဲဖြစ်ပါတယ်။ဒီတဲ့ပူဆိုးတာက mdr tv xdr tv လို့ခေါ်တဲ့ စီးရင်တဲ့ TV တွေပို့ပြီးတော့ထားကြွာလာတယ်ဆိုတဲ့ဥစ္စာကိုလည်းတွေ့နေရပါတယ်။ဒီလိုအချိန်ခါမှာ TV ယောဂာနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်လေးပြောချင်ပါတယ်။TV ယောဂာဟာကုသတဲ့ယောဂာတစ်ခုဖြစ်ပါတယ်။အဆုတ် TV ဖြစ်နေတဲ့သူတယောက်ချောင်းဆိုးမယ်နာချီမယ်အဲ့လိုကနေပြီးတော့လေထဲကိုတီဗီပို့ရရောက်မယ်အခြားလူနာတွေရှိကိုကူသွားစေနိုင်တယ်။ဒီလိုနီးနေပဲတီဗီဟာပြန်ပွားပြီးတော့အတော်မတန်နိုင်မယ်ပြည်သူလူထုတွေမှာတီဗီယောဂာတွေပြန်ပွားဖြစ်နေရပါတယ်။ တဖက်ကတီဗီကိုလည်းကျွန်တော်တို့ကုနေပါတယ်။ကုနေပေမဲ့လည်းမနိုင်မှုဖြစ်နေတာပေါ့။ဒါကြောင့်မလို့ဒီနေ့ကြားရောက်တဲ့ You may be a leader and TV. TV အဆုံးသတ်သွားအောင်မင်းလည်းခေါင်းဆောင်တယောက်အနေနဲ့ပါဝင်နိုင်ပါတယ်လို့အတိပ္ပယ်ရတဲ့ဆောင်မှုကိုဒီနေ့ချမှတ်ထားပါတယ်။တကယ်တော့ TV မရှိတဲ့ကမ္ဘာဖြစ်ဖို့အတွက် TV ကိုအမြင့်ပြတ်ခြေမုံနိုင်ဖို့အတွက်ဆိုရင်လူတိုင်းကပါဝင်ရမှာပါ။ နိုင်ငံခေါင်းဆောင်အစည်းအဝေးနေပြီးတော့ဝန်ကြီးတွေဌာနဆိုင်ရာပုဂ္ဂိုလ်တွေဆရာဝန်တွေဆရာမတွေအပြင်ပြည်သူလူထုနဲ့ယောဂရှင်တွေကိုယ်တိုင်ကပါဝင်ပြီးတော့ပူးပေါင်းဆောင်ရွက်မယ်ဆိုရင် TV ကင်းစင်တဲ့ကဘာကိုရောက်ရှိနိုင်ပါတယ်။အဲ့တော့ TV ကိုတိုက်ဖြတ်ဖို့လုပ်တဲ့နေရာမှာကျွန်တော်တို့ကလူတိုင်းပါဝင်စည်းကျင်တာပါ။မြန်မာနိုင်ငံရဲ့ TV အခြေအနေကိုပြောရမယ်ဆိုရင်လူအယောက်1000ရှိမယ်ဆိုရင်လူနာပေါင်း360 ကျော်လောက်ရှိနေပါတယ်။ TV ယောဂါကြောင့်သေဆုံးတဲ့သူကတော့လူ 1000 ရှိမယ်ဆိုရင် 10 ယောက်ကျော်ကနေပြီးတော့ယောက် 40 လောက်ထိရှိမယ်လို့ခန့်မှန်းလို့ရပါတယ်။စီးရင် TV MDR TV ဖြစ်နေတဲ့သူတွေကတော့တစ်နှစ်တစ်နှစ်မှာ 4,000 9,000 လောက်ရှိမယ်လို့ခန့်မှန်းထားပါတယ်။ဒါကြောင့်မလို့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေအနေနဲ့ TV ကင်းစင်တဲ့နိုင်ငံ TV ကင်းစင်တဲ့ကမ္ဘာဖြစ်ဖို့အတွက်ကျွန်တော်ပြောချင်တဲ့စကားကတော့အလွယ်ဆုံးအရှင်းဆုံးပြောမယ်ဆိုရင်ကုကူကူဆိုပြီးတော့ပြောချင်ပါတယ်။ TV ယောဂရှိတဲ့သူတွေကိုကုစေချင်ပါတယ်။ပျောက်ကင်းတည်တည်ကုစေချင်ပါတယ်။အဲ့လိုကုနိုင်ဖို့အတွက် TV ယောဂနဲ့ပတ်သက်နေတဲ့ TV ယောဂရှိနေတဲ့သူတွေနဲ့ပတ်သက်နေတဲ့သူတွေကလည်းဝိုင်းပြီးတော့ကူညီပေးစေချင်ပါတယ်။ခုပေမဲ့တစ်ချိန်တည်းမှာဒီယောဂကကူးနေတာဖြစ်ပါတယ်။ကူးစစ်တာကိုလည်းကျွန်တော်တို့ကဒါနိုင်မှဒီယောဂကင်းမှာဖြစ်ပါတယ်။တရားကိုကုမယ်ဆိုရင် 95%ကျွန်တော်တို့ပျောက်ဖို့ရှိပြီးသားဖြစ်ပါတယ်။ဒါကြောင့်မလို့တေချာကုမယ်ဆိုရင်ကျွန်တော်တို့ပျောက်ဖို့ရှိတယ်။ဒါပေမဲ့မကူးဆက်မှဖြစ်မှာပါ။မကူးအောင်ကျွန်တော်တို့ကဒါပေးဖို့လိုပါတယ်။ နာချီချောင်းဆိုးတဲ့အခါမှာထွက်လာတဲ့ထွက်သက်ကနေပြီးတော့ပူးတွေပါလာဖြစ်တဲ့အတွက်နှာခေါင်းပါးစပ်ကိုလုံအောင်အုပ်ပြီးတော့ချောင်းဆိုးမယ်ဆိုရင်သူတို့ကမကူးတော့ပါဘူး။ဒါကြောင့်မလို့လူနာရှင် TV ယောဂရှင်တွေနဲ့ကိုကချောင်းဆိုးရင်သူတို့ကကူးနိုင်တယ်ဆိုတဲ့အသိရှိပြီးတော့မေတ္တာစေတနာနဲ့ထားပြီးတော့နှာခေါင်းပါးစပ်ကိုလုံအောင်အုပ်ဆိုးကြပါမကူးပါစေနဲ့ဒီလိုလေးကျွန်တော်အကြံပြုလိုပါတယ်။ဒါမှမဟုတ်အချုပ်ပြောရမယ်ဆိုရင်ဒီနေ့ကြားရောက်တဲ့ကမ္ဘာ TV ယောဂာနေမှာမြန်မာပြည်သူပြည်သားတွေ TV ယောဂာကင်းစင်နိုင်အောင်ကုကြပါမကုအောင်ဆင်ခြင်ကြပါတစ်ချိန်တည်းမှာဝိုင်းပြီးကူညီကြပါလို့ပြောပြီးညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ် CFM caring for well-being